မင်္ဂလာညချမ်းပါခင်ဗျာပြီးပြီးတော့မိုးလေဝသနဲ့ဇလားပြည်ရာညွှန်ကြားမှုဌာနမှာ2023ခုနှစ်ဒီဇင်ဘာလ18ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲအချိန်တက်တော့ရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြီးတော့မှာ32ဒီဂရီဆယ်စီယံ60ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ35ဒီဂရီဆယ်စီယံ65ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ30ဒီဂရီဆယ်စီယံ86ဒီဂရီဖာရင်ဟိုက်တို့ပြည်ကြပါရယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂျိုလုံးပါဖမ်းယူရရှိတဲ့ပုံအရကပလီပင်လယ်ပြင်ပင်ကလာပင်လယ်ရောမြောက်ပိုင်းနဲ့အရှေ့လယ်ပိုင်းတို့မှာတင်ရတဲ့ငယ်ဖြစ်တွင်နေပြီးကျမ်းမင်္ဂလာပင်လယ်ရောမှာတင်ရတဲ့အတင်မှာတင်တူတန်နေပါရယ်မြန်မာနိုင်ငံပေါ်မှာတော့တပြည်လုံးမှာတင်ရတဲ့ငယ်မှာတင်ရတဲ့အတင်ဖြစ်တွင်နေရကိုတွေ့ရပါရယ်ပင်ကလာပင်လယ်ရောအခြေအနေကတော့ကပလီပင်လယ်ပြင်ပင်ကလာပင်လယ်ရောမြောက်ပိုင်းနဲ့အရှေ့လယ်ပိုင်းတို့မှာတင်ရတဲ့ငယ်ဖြစ်တွင်နေပြီးကျမ်းမင်္ဂလာပင်လယ်ရောမှာတင်ရတဲ့အတင်မှာတင်တူတန်နေပါရယ်မြန်မာပင်လယ်ပြင်မှာလှိုင်းနေငယ်မှာလှိုင်းအတင်းတင်းရှိပါမယ်။လှိုင်းမြန်မာကမ်းရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ3ပေမှာ6ပေခန့်ရှိနိုင်ပါတယ်။မနေ့ပြန်မွတ်တဲ့အချိန်အထိခမန်းချက်များအနေနဲ့အရောချင်းပြည်နယ်၊ရခိုင်ပြည်နယ်၊မန္တလေးတိုင်းဒေသကြီး၊ရှမ်းပြည်နယ်နဲ့နေပြည်တော်တို့မှာအများအပြားတာယာပြီး၊ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီးအေရော်ဒန်ဒီတာကြီးကေရပီနယ်ကရင်ပီနယ်နဲ့မွန်ပီနယ်တို့မှာတည့်ရတင်တင်ဖြစ်တော့ကတင်တိုင်ဒန်ဒီတာကြီးမှာနေရွက်ကြွကြမိုးနဲ့ငယ်ထစ်ချုံရွာနိုင်ပါတယ်ဒီဗီဒီယိုနဲ့ဤတွားဤတွဲမနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခမှတ်ကြမှာအများအပြားတာယာပါမယ်အနည်းဆုံးပူချိန်မှာ18ဒီဂရီဆယ်စီယံ63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတွားဤတွဲမနေ့ပြန်မွတ်တဲ့ချိန်ထိမိုးလေဝသအခြေအနေခမှတ်ကြမှာတင်ရတင်တင်ဖြစ်တော့မှာမယ်အနည်းဆုံးပူချိန်မှာ20ဒီဂရီဆယ်စီယံ68ဒီဂရီဖာရင်ဟိုက်ရှိတိုင်းပါတယ်မန္တလေးမြို့နယ်ဤတွားဤတွဲမနေ့ပြန်မွတ်တဲ့ချိန်ထိမိုးလေဝသအခြေအနေခမှတ်ကြမှာအများအပြားတာယာပါမယ်အနည်းဆုံးပူချိန်မှာ18ဒီဂရီဆယ်စီယံ63ဒီဂရီဖာရင်ဟိုက်ရှိတိုင်းပါတယ်နောက်နေ့ရက်အတွက်ခမှတ်ချက်အနည်းငယ်ကတော့ချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာညအပူချိန်များအနှဲငယ်ရုံနေနိုင်ပါတယ်အခုနေမြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ